Malaka Wesley Myanmar Christian Fellowship နဲ့ရှိတဲ့ယုံကြည်သူညီကိုမောင်နှမအပေါင်းတို့ကိုအရှင်သခင်ယေရှုခရစ်တော်၏နာမတော်မြတ်၌နှုတ်ဆက်ပါတယ်မိမိရှိတဲ့နေရာအသေးသေးမှာဘုရားသခင်ရဲ့ကျေးဇူးတော်တနာခြင်းဂရုဏာတော်ဂုဏ်ကျေးဇူးတော်အပေါင်းကိုအစဉ်အမြဲခံစားရကြမလို့မျှော်လင့်ပါတယ်ဒီနေ့ကျွန်တော်တို့ online ကနေဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုအတူတကွလေ့လာဆင်ခြင်နှလုံးသွင်းနိုင်ဖို့ရန်ပို့ဆောင်ပေးတဲ့ဘုရားသခင်ရဲ့ဂုဏ်ကျေးဇူးတော်အပေါင်းကိုရှေးဥစွာချီးမွမ်းပါတယ်ကျွန်တော်တို့ယုံကြည်သူများသည်သခင်ယေရှုခရစ်တော်၏နောက်လိုက်တပည့်တော်များဖြစ်ကြသည့်အတွက်ကြောင့်သခင်ယေရှုခရစ်တော်၏မိန့်မာထားတဲ့စကားတော်တွေကိုနာခံခြင်းအဖြစ်အသက်ရှင်ဖို့ဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့သခင်ယေရှုခရစ်တော်ရဲ့မိန့်မာထားတဲ့စကားတွေထဲကနေအနည်းငယ်ကိုကျွန်တော်တို့ဆင်ခြင်နှလုံးသွင်းသွားဖို့ဖြစ်ပါတယ်ရှင်မဿဲခရစ်ဝင်အခန်းကြီး6အပိုက်ငယ်19ကနေ33ထိကိုကျွန်တော်တို့ဖတ်ရင်းနဲ့ခုနာယူသွားဖို့ဖြစ်ပါတယ်ခံယူသွားဖို့ဖြစ်ပါတယ်မိမိရှိတဲ့နေရာကနေကျန်းစာလှန်ကြပါအတူတူကဖတ်ရင်းနဲ့ကျွန်တော်တို့ခုနာယူသွားရအောင်အပိုက်ငယ်19ကနေ20ကိုရေမိုးဆုံးဖတ်ရအောင်တန်ချီပူရဖြစ်စည်း၍တခိုးထွင်းဖောက်ခိုးရရာမိကြီးပေါ်မှာဘာနာကိုမစည်းဘူးကြနဲ့တန်ချီပူရဖြစ်စည်း၍တခိုးမထွင်းဖောက်မခိုးရရာကောင်းကင်ဘုံ၌ဘာနာကိုစီးဖူးကြလောလို့ဖော်ပြပါတယ်ကျွန်တော်တို့လူသားတွေဖြစ်တဲ့အတွက်ကြောင့်ယုံကြည်သူဖြစ်ဖြစ်မယုံကြည်သူဖြစ်ဖြစ်ပေါ့နော်နေ့ရက်စဉ်တိုင်းလုတ်ငန်းလုတ်ကိုင်းနဲ့ရှာဖွေတယ်မိမိရဲ့နော်သားသမီးတွေအတွက်အနာဂတ်အတွက်စုဆောင်ထားကြစမဲပါပဲနော်စုဆောင်ထားကြစမဲပါပဲမစုဆောင်တော့သူကမရှိတလို့ပေါ့နော်ဒတနာအတွေ့အခေါ်နဲ့ကျွန်တော်တို့တွေးခေါ်မယ်ဆိုရင်ဘာမှမစင်စားဘဲနဲ့တုံးဖြူနေတော့သူဒီအုံနှောင်းမရှိဘူးလို့တုံးတက်လို့ရတယ်ပေါ့လေနော်အကြောင်းကတော့ကျွန်တော်တို့ဒီအာဒမ်ကနေဆင်းသက်လာတဲ့အတွက်ကြောင့်အာဒမ်ရဲ့မျိုးရိုးဗီဇအပစ်တီကျွန်တော်တို့မမွေးခင်အမိရဲ့ဝမ်းထဲမှာပရိတရီတွေးခဲလေးနဲ့စကလေးကနေအဲ့ဗီဇအပစ်ရှိတယ်အဲ့ဗီဇအပစ်ကမိကြီးအရာကိုအမေရန်ဆွေးလန်းစေတယ်မိကြီးအရာကိုဆွေးလန်းတဲ့အတွက်ကြောင့်လောကကြီးမှာဘလောက်ပဲစီးစိမ်ဥစ္စာချမ်းသာနေပါလေစီကြည်နံ့မှုမရှိဘူးထရခြင်းနဲ့ဘယ်လိုတူးပွားမလဲဘယ်လိုထရမလဲတိုက်ရင်အလုံးတရားရှင်တော်မှမကြည်နံ့နိုင်ဘူးထတ်ရှာထတ်ဆူဆောင်ရသမျှအားလုံးနော်ဘန်ထဲမှာလီရင်စီးမြုပ်များစွာဝေပြီးဆူဆောင်နေထတ်ပြီးမကြည်နံ့နိုင်ဘူးအဲ့ဒါကတော့ကျွန်တော်တို့မျိုးရိုးဗီဇအပြစ်ရှိနေတဲ့အခါမှာမိကြီးအရာကိုဆွဲလန်းနေခြင်းကြောင့်ထိုအရာကိုကျွန်တော်တို့အသက်တာထဲ၌နော်ရှိနေခြင်းဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ယုံကြည်သူများရဲ့အသက်တာကတော့တမူထူးခြားတယ်အဲ့မျိုးရိုးဗီဇအပြစ်ကတော့ဇာတိပဂတိလို့လည်းခေါ်တယ်ထိုအရာကတော့သခင်ယေရှုခရစ်တော်ရဲ့လက်ဝါးကတိုင်ပေါ်မှာခရစ်တော်နဲ့အတူတည်ပြီးသွားပြီမိကြီးထဲမှာခရစ်တော်နဲ့အတူတင်းကျူပြီးသွားပြီမိကြီးထဲကနေခရစ်တော်ထမြုပ်ခြင်းအဖြစ်ခရစ်တော်ထဲနဲ့ကျွန်တော်တို့စိတ်တစ်လူတစ်တတော်တစ်ဖြင့်ထမြုပ်တော်သူဖျားဤသားသမီးဖြစ်သွားပြီထိုဖျားရဲ့သားသမီးယုံကြည်သူများလေမိကြီးပေါ်မှာပဲဖျားပြီးထားတဲ့ကောင်းကြီးမင်္ဂလာကိုစုဆောင်းနေတော်သူများလည်းရှိကောင်းရှိနိုင်ပါသေးတယ်တချို့သောပုဂ္ဂိုလ်တွေကတော့ကောင်းကင်နိုင်ငံတော်၌အစီအမံစုဆောင်တော်သူလည်းရှိနေပြီးသားဖြစ်ပါတယ်အဲ့တော့မိမိရဲ့အသက်တာမှာကောင်းကင်ဘာနာအတွက်မစုဆောင်ဘဲနဲ့မိကြီးဘာနာအတွက်ပဲကျွန်တော်တို့စုဆောင်နေမယ်ဆိုရင်အကျိုးရှိသလားပေါ့နော်အကျိုးရှိသလားဆိုရင်သားသမီးဒီအတွက်သားစင်မြေးဆက်အတွက်ဆိုပြီးတော့မှကျ
ကျွန်တော်တို့ကောင်းကင်မှာမဆုဆောင်ရင်တော့မှသားသမီးဒီစားရမှာပေါ့လို့ကျွန်တော်တို့ယင်ထဲမှာရှိမယ်လို့မျှော်လင့်ပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ယင်ထဲမှာရှိတဲ့အတိုင်းအမြဲတမ်းဖြစ်မလာပါဘူးနော်ဖြစ်မလာပါဘူးဖခင်သခင်ရဲ့အစီအစဉ်အတိုင်းပဲတွားနေခြင်းဖြစ်ပါတယ်အဲ့တော့လောကကြီးမှာဆုဆောင်တဲ့ဒါစင်မိစက်တွေဆိုပြီးတော့တင်ဆုဆောင်နေရင်တောင်မှလေဒါစင်မိစက်တွေကနော်မဆားရဘဲနဲ့မျက်စိတမိကတွင်မှာကိုယ်ပြုတ်သွားနိုင်တယ်ဆိုတာလေးကိုသတိထားစေချင်ပါတယ်ဒီအောက်တိုဘာလထဲမှာပေါ့နော်ချင်းပြည်နယ်ထန်တလန်မြို့မှာအင်ချီ100ကျော်နော်လောင်ကျွမ်းသွားတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဘလောက်ဝန်းနေကြည်ကိုယ်စရာကောင်းတာလဲပေါ့နော်အဲ့တော့တိုက်အင်ကောင်းကောင်းလေးတွေလောင်ကျွမ်းသွားပါတယ်လောင်ကျွမ်းသွားပါတယ်အင်ရှင်တူရဲ့တတိခံချက်ကတော့သူကဖျားသခင်ကဒီအင်ကိုအနှစ်20ဘလောက်လဲအတိအကျမှတ်မိအနှစ်20ပတ်ဝန်းကျင်ပိုင်ဆိုင်ခွင့်ပြီးတယ်ဖျားသခင်ကျေးဇူးတော်ချီးမွမ်းတယ်ဖျားသခင်ကပြီးတယ်အခုပြန်ရုပ်သိမ်းသွားတယ်ဆိုတော့ကျွန်တော်တို့လောကစုဆောင်းထားတဲ့စီးစိမ်ဥစ္စာတွေဘေနိဘေလဘေရက်ထိကိုလက်ထဲမှာရှိနေမလဲသားသမီးတွေကဘလောက်ထိနော်တုံးနိုင်မလဲဆိုတာကျွန်တော်တို့မှာအာမခံချက်မရှိဘူးမျက်စိတစ်မိအတွင်းမှာကွေပြုတ်သွားနိုင်တဲ့အတွက်ကြောင့်လောကမှာစုဆောင်ထားခြင်းဒီအချိန်မရွေးပျက်စီးသွားနိုင်တယ်ပျက်စီးသွားနိုင်တဲ့လောကនៃစီးစိမ်ဥစ္စာစုဆောင်ခြင်းဒီအချီးနီးတတ်ဖြစ်ပါတယ်ဆိုတာလေးကိုနားလည်စေချင်ပါတယ်ဒါဆိုရင်ကျွန်တော်တို့ရဲ့စီးစိမ်ဥစ္စာတွေကိုဖျားပြီးထားတဲ့ကောင်းကြီးမင်္ဂလာတွေကိုဘယ်နေရာမှာစုဆောင်တစ်တယ်လဲဆိုတာမိတ်ဆွေကြီးကိုမောင်နှမတို့တီချာလေးနားလည်စေချင်ပါတယ်ကဘာပေါ်မှာအမရာမနာမည်ကြီးတယ်ပေါ့နော်ဟို Greek Empire နော်စာပေပိုင်းဆိုင်ရာမှာသူတို့ကအမရာမကျွမ်းကျင်နေနော်သူတို့အဲ့တော့ Persia Empire ကို Greek Empire ကတင်ပိုက်တဲ့အချိန်မှာ Alexander the Great ကသူကအသက်30ပတ်ဝန်းကျင်ပဲပေါ့နော်သူကအမရာမထက်မြက်တယ်အစွမ်းထက်တယ်ကမ္ဘာနိုင်ငံအသီးသီးကိုသူကတင်ပိုက်တယ်အိန္ဒိယပြည်ထိရောက်တယ်ပြည်နယ်တမုတ်တရားကခြားနာသွားတယ်တင်းစရာနေအမည်မရှိတော့သူ့ရဲ့နေအမည်သူပြန်ဖို့ရန်သူကစီစဉ်တယ်အဲ့ချိန်မှာသူကအသေးအတန်ဖျားနာတဲ့အခါမှာသူ့ကိုသူအသက်ရှင်မလို့သူ့မှာမျိုးလေးချက်မရှိဘူးဒါပေမဲ့သူအသက်ရှင်ခြင်းနဲ့သူ့ရဲ့ဇာတိမိကိုရောက်ခြင်းနဲ့အကြောင်းကတော့သူ့အမိကိုလက်ဆောင်ပြီးเสียရှိတယ်တည်ရင်တော်မှသူ့အမိကိုလက်ဆောင်ပြီးပြီးမှတည်မယ်ဆိုရင်သူကြည်နှက်တယ်အဲကြောင့်သူ့ရဲ့ဆရာဝန်စီမှာကျွန်တော်ကိုအသက်ဆက်လက်ပြီးရှင်နေရတဲ့အခွင့်ရှိသလားကိုတာပြီးပါငါရဲ့နိုင်ငံတော်မြင်တင်ချိုက်တော့ပြီးမယ်ဆိုပြီးပြောတယ်အဲ့ချိန်မှာအခုအဲ့ချိန်တုန်းကတော့ဒီလီရင်ပြန်နေမရှိတော့သူတို့ရီချောင်းလန်းကုန်းချောင်းနဲ့ပြန်တဲ့အခါမှာသူ့ရဲ့ဒီတရုပ်ဖို့ချင်းတော်ပြီးဆိုင်ရမယ်ပေါ့နော်သူ့ရဲ့ဆရာဝန်ကတင်အသက်မရှင်နိုင်တော့ဘူးတည့်ရဲ့ဒီတဒီကိုရုပ်အောင်အသက်ရှင်အောင်ကျွန်တော်ကိုထားလို့မရဘူးပေါ့နော်ဆရာဝန်တွေကတော့နော်ဘုရားတခင်လွတ်ခွင့်အတိုင်းတာထိပြီးထားပါတယ်အသက်ရှင်ခြင်းတည်ခြင်းကြတော့ဘုရားတခင်လက်ထဲမှာပဲရှိပါတယ်အဲ့တော့သူအသက်မရှင်နိုင်တော့မှန်းကိုသူတည်တဲ့အခါမှာသူ့ရဲ့တပည့်တွေကိုဘယ်လိုမှားထားလဲဆိုရင်ကျွန်တော်တည်သွားတဲ့အခါမှာကျွန်တော်ရဲ့အလောင်းကိုအခေါင်းထဲမှာထည့်တဲ့အခါမှာလက်နှစ်ဖက်ကိုအခေါင်းထဲမှာမထည့်နဲ့အပြင်မှာထုတ်ထားပါအတိတ်ဘေကတော့ကျွန်တော်အသက်ရှင်စဉ်မှာကြိုးစားရှာဖွေစုဆောင်းခဲ့တဲ့ကဘာတစ်ခုလုံးနိုင်ငံတွေကိုပိုင်ဆိုင်ခဲ့တော့လေတည်သွားတဲ့အခါမှာဘာတစ်ခုမှယူသွားလို့မရဘူးလက်ထဲမှာဘာတစ်ခုမှယူသွားလို့မရဘူးဆိုတာလူတိုင်းသိစေပါအဲ့ဒါကြောင့်ကျွန်တော်ရဲ့လက်ကိုအခေါင်းထဲမှာတွားမထည့်နဲ့ဆိုပြီးတော့မှသူကမိတ်မာထားတယ်မာထားတဲ့အတိုင်းသူတည်တဲ့အခါမှာသူ့ရဲ့လက်နှစ်ဖက်ကိုအခေါင်းထဲမှာတွားမထည့်ဘူးအကြောင်းငေကိုမောင်နှမတို့တင်လောကထဲမှာစိစိမ်ဥစ္စာဘာနာစုဆောင်းရင်နော်တည်သွားလို့ရှိရင်တင်ဘာတစ်ခုမှယူဆောင်သွားလို့မရဘူးသားသမီးတွေအတွက်အမွေပဲဆိုပြီးတင်နှစ်သိရင်တော့မှတည့်ရဲ့သားသမီးတွေကထွေရာဒီကိုရရှိနိုင်မလားသားသမီးတွေအတွက်လုံလောက်မလား
မျက်စိတမိတ်တွင်မှာကိုယ်ပြုတ်ပျက်စီးသွားနိုင်တယ်ဆိုတာလေးကိုလည်းသတိထားပါဒါဆိုရင်ယုံကြည်သူငေါအမိကိုမောင်နှမတို့ဖျားပြီးထားတဲ့ကောင်းကြီးမင်္ဂလာတွေဟာမိကြီးပေါ်မှာပဲတင်ဆူဆောင်တည်တလားတန်ကြီးပူရောပျက်စီးနိုင်တဲ့မျက်စိတမိတ်တွင်မှာကိုယ်ပြုတ်သွားမှမဲ့မိကြီးပေါ်မှာပဲဆူဆောင်ဖို့မဟုတ်ပါဘူးထာဝရတည်မဲတဲ့ကောင်းကင်နိုင်ငံတော်၌ဆူဆောင်ဖို့ဖြစ်ပါတယ်ဆိုတာလေးကိုတိုက်တွန်းချင်ပါတယ်ကောင်းကင်နိုင်ငံတော်၌မိတုဆူဆောင်မည်နီဆိုရင်တော့ကျွန်တော်တို့ဖယားတခင်နိုင်ငံတော်သာသနာအတွက်ဆူဆောင်လို့ရပါတယ်ဖယားတခင်ကတင်တို့ဒီတွားရလူမျိုးတကာကိုငါတပည့်ဖြစ်စေတဲ့ခမည်းတော်သားတော်တတ်ရှင်တော်ဝိညာဉ်တော်၏နာမ၌ပฏิစံပြီးကြလို့လူမျိုးယုံကြည်သူပေါင်းတို့ဒီငါပြင်းရရှိတဲ့မြတ်ကိုအကုန်စင်ဆောက်ရှောက်စေခြင်းငါဆုံးမဩတာပြီးကြတော့ကကဘာကုံတိတိုင်အောင်တင်တို့နဲ့အတူရှိနေမည်အင်းဝင်ကလေးတရင်ကောင်းဟောကြားဖို့ရန်အတွက်တခင်ဖျားစီခိုင်းတဲ့မဟာစီစားချက်ကိုလွတ်ဆောင်ဖို့ရန်အတွက်နိုင်ငံတော်သာသနာအတွက်ဒီဘီကန်စွကျဲလို့ရပါတယ်မိမိကိုယ်တိုင်အစီခံလို့ရပါတယ်အငယ်ဆုံးသောသူတွေအတွက်ဘီကန်လို့ရပါတယ်တခင်ခရစ်တော်ကအငယ်ဆုံးသောသူအပေါ်၌ပြုခြင်းမှုသည်ငါအပေါ်၌ပြုခြင်းမှုဖြစ်ပါတယ်မစီစင်ရသာဒုက္ခရောက်နေသောသူသည်စစ်ပြီးနေသောသူသည်အငယ်ဆုံးသောသူအတွက်ဖခင်ရဲ့နိုင်ငံတော်သာသနာအတွက်တင်ပြီးကမ်းခြင်းအရာအလုံးစုံသည်ဖခင်ရဲ့နိုင်ငံတော်၌ဘာနာဆူဆောင်ခြင်းဖြစ်ပါတယ်သူတို့ပြောတဲ့အခါမှာကောင်းကင်နိုင်ငံတော်အတွက်ပဲဖခင်ရဲ့နိုင်ငံတော်သာသနာအတွက်ပဲလှုပ်ဆောင်ပါလောကအရာကိုလုံးလုံးလျားလျားမလုပ်နဲ့ဆိုပြီးတော့မှဆရာတိုက်တွန်းနေခြင်းမဟုတ်ပါဘူးတခင်ယေရှုခရစ်တော်ကလည်းထိုကဲ့သို့ပြောနေခြင်းမဟုတ်ဘူးလောကအတွက်လှုပ်ရှားရှိတာကိုကျွန်တော်တို့လှုပ်ဖို့ရန်ကတော့ကျွန်တော်တို့ဝတ်တရားပါပဲဒါပေမဲ့ကျွန်တော်တို့ဦးစားပြီးခြင်းကလောကစာဝတ်နေရေးအတွက်ပဲဦးစားပြီးဖို့မဟုတ်ဘဲနဲ့ဖခင်ရဲ့နိုင်ငံတော်သာသနာအတွက်ဦးစားပြီးတော့မှလှုပ်ဆောင်ဖို့ဖြစ်ပါတယ်ဆိုတာလေးကိုတိုက်တွန်းခြင်းပါတယ်အဲ့ဒါကြောင့်ဖျားပြီးထားတဲ့ကောင်းကြီးမင်္ဂလာတွေတည့်ရဲ့မိခံတစ်တာထဲ၌တင်းစီထားတဲ့အရာတွေကိုနော်လောကမှာတင်းစီရင်မျက်စိတမိအတွင်းမှာကိုယ်ပြုတ်သွားနိုင်တယ်ဆိုတော့မကိုယ်ပြုတ်နိုင်တဲ့မပျက်စီးနိုင်တဲ့ထာဝရကျွန်တော်တို့ပြန်လဲစစားရမယ်ကောင်းကင်နိုင်ငံတော်၌တာဖခင်ရဲ့နိုင်ငံတော်သာသနာအတွက်အမှုတော်ဆောင်မြတ်အတွက်အငယ်ဆုံးသောသူတွေအတွက်ကျွန်တော်တို့ပြီးကန်ခြင်းအဖြစ်ကောင်းကင်ဘာနာကိုဆူဆောင်လို့ရပါတယ်ကောင်းကင်ဘာနာဆူဆောင်ကြရအောင်ဆိုတာလေးကိုတိုက်တွန်းခြင်းပါတယ်အပိုက်ငယ်21မှာအကြောင်းမူကားအကျဉ်ရက်၌တင်တွေ့ဘာနာရှိထိုရက်သို့တင်တွေ့စိတ်နှလုံးရောက်တတ်၏ရောက်ပြီလူရဲ့စိတ်ကလေကျွန်တော်တို့ရဲ့စီးစိမ်ဥစ္စာရှိတဲ့နေရာမှာကျွန်တော်တို့စိတ်နှလုံးအမြဲတမ်းရှိပါလေတတိဒီကတော့သူ့ရဲ့စီးစိမ်ဥစ္စာဒီသူများခိုးမလားသူများဖြစ်စီးမလားဆိုတာစဉ်းစားလိုက်ယုံနဲ့ညအိတ်တောင်မပျော်တဲ့တတိဒီအများကြီးပါပဲအဲကြောင့်မိမိရဲ့စီးစိမ်ဥစ္စာရှိတဲ့နေရာနဲ့စိတ်နှလုံးအမြဲတမ်းရောက်ပါလေတင်ဒီလောကနဲ့မဆုဆောင်ဘဲနဲ့ကောင်းကင်နိုင်ငံတော်နဲ့ဒါဆုဆောင်တယ်ဆိုရင်တည့်ရဲ့စိတ်နှလုံးကမိကြီးပေါ်မှာရှိမှာမဟုတ်တော့ဘူးဖခင်ရဲ့နိုင်ငံတော်ထဲ၌ပဲတင်တည့်ရဲ့စိတ်နှလုံးရောက်မှာဖြစ်ပါတယ်အဲ့ချင်းကြမှာရှင်ဘောလူရေးတယ်ပေါ့နော်ကောရိန္သုကောလိုတဲအခန်းကြီး3အပိုင်ငယ်1မှာအထက်အရာကိုဆွဲလန်းခြင်းရှိကြလော့သူအထက်အရာကိုအစင်သမင်းဆွဲလန်းတော်သူဖြစ်ဖို့ရန်တည့်ရဲ့ဘာနာဒီကိုဖခင်ရဲ့နိုင်ငံတော်၌သာဆူဆောင်ပါဖခင်ရဲ့နိုင်ငံတော်၌သာဆူဆောင်ရင်တည့်ရဲ့စိတ်ဆွဲလန်းမှုကမိကြီးပေါ်မှာရှိမှာမဟုတ်တော့ဘဲနဲ့ဖခင်ရဲ့နိုင်ငံတော်၌သာအထက်အရာကိုသာအစင်သမင်းဆွဲလန်းတော်သူဖြစ်လိမ့်မယ်ထူမတာလင်ဒီလောကရန်တိုက်ခိုက်မှုခက်ခဲမှုအရာအလုံးစုံဒီအထက်အရာဆွဲလန်းခြင်းသာဖြစ်တည်အောင်မြင်ကြောဖြစ်သွားမှာဖြစ်ပါတယ်အကြောင်းကတော့ဤလောကမှာကျွန်ုပ်ဒီခိတ္တခဏသာရောက်ရှိခဲ့ခြင်းဖြစ်တယ်ဒီဒုက္ခပြဒနာဒီရေရှည်အတွက်မဟုတ်ဘူးလက်ဖြစ်မတီဆောက်ထားတဲ့ဖခင်ရဲ့နိုင်ငံတော်ချမ်းဤတဲ့နေရာထဲ၌ကျွန်တော်ထာဝရနေရမယ်ဒီခက်ခဲပြဒနာအတွက်ကခိတ္တအတွက်ပဲဆိုတဲ့ယင်းထဲမှာရှိတဲ့အခါမှာဒီလောကခက်ခဲပြဒနာတွေအတွက်တည့်အတွက်အပန်းမကြည့်တော့ဘူးအောင်မြင်စွာကြော်ဖြတ်နိုင်မယ်လောကခက်ခဲပြဒနာတွေကြော်ဖြတ်နိုင်ခြင်းကအထက်အရာကိုဆွဲလန်းခြင်းအဖြစ်တာလည်းကြော်ဖြတ်နိုင်တယ်ဆိုတာလေးကိုဖော်ပြချင်ပါတယ်အပိုင်ငယ်22နဲ့23ကိုဖတ်ရအောင်
မျက်စိကကိုယ်စီမီဖြစ်သည်ထို့ကြောင့်မျက်စိကြည်လင်လင်တကူလုံးလင်းလိမ့်မယ်မျက်စိမီးရှက်လင်တကူလုံးမိုက်လိမ့်မယ်တီနေ့အလင်းတော်ကမောင်မိုက်ဖြစ်လင်ထူအမိုက်ဒီအလွန်မိုက်စွတ်တကားလို့ဖော်ပြပါတယ်မျက်စိမီးရှက်လင်ကျွန်တော်တို့မလေးရှားမှာကြတော့ listen me ဒီအရန်ကောင်းတဲ့အခါမှာအမောင်ဆိုတဲ့အဟာကိုလူတွေကအတောင်တမသိနိုင်ဘူးပေါ့နော်မြန်မာပြည်မှာကြတော့ကျွန်တော်တို့ချင်းပြည်နယ်ဖက်မှာအရင်တုန်းကပေါ့နော် listen me ဒီမရှိဘူး listen me ဒီမရှိတဲ့အခါမှာမူရာတီမှာဆိုရင်တင်ဒီကအုတ်မောင်မဲညမှာဆိုရင်မောင်မဲတဲ့လမ်းတောင်လုံးဝမမြင်နိုင်တဲ့အချိန်ရှိတယ်အဲ့အချိန်မှာအပြင်ထွက်ပြီးလမ်းလျှောက်ရင်လေမျက်စိကဘာမှမြင်လို့မရတဲ့အတွက်ကြောင့်ခလုတ်တိုက်ဒီခလုတ်တိုက်ခြေထောက်ဒီမှာလက်ဒီမှာကိုယ်ဒီမှာဟိုပြလက်ဒီပြလက်ဒဏ်ရာဒီဖြစ်တယ်မျက်စိမောင်မိုက်ရင်လေကိုယ့်ရဲ့ခန္ဓာကိုယ်တော်မလုံခြုံဘူးအဲ့ဒါကြောင့်မျက်စိဟာအမတာရည်ကြီးကြောင်လူတိုင်းကသိတယ်ပေါ့နော်မျက်စိအားမကောင်းတဲ့အခါမှာစာတော်မမြင်နိုင်တဲ့အခါမှာဘဟုတုတလည်းနေပါတယ်နှုတ်ကပတ်တော်လည်းကောင်းမွန်စွာဖတ်လို့မရအဲကြောင့်မျက်မှန်ပါဝမျက်မှန်ဒီလုတ်တယ်မျက်စိဒီ operation လုပ်ပြီးခွဲစိတ်ကိုတာတယ်မျက်စိဒီဘလောက်အရေးကြီးတယ်လဲဆိုတာကျွန်တော်တို့ဒီလောကအပြင်ဘန္တရာအတွေးခေါ်မှာတော့အရန်ရေးကြီးတဲ့အရာကိုကျွန်တော်တို့တွေ့နိုင်နော်ဒီနေရာမှာသခင်ယေရှုခရစ်တော်ကတော့လောကအတွက်အဓိကဆိုလိုခြင်းမဟုတ်ဘဲနဲ့ဝိညာဉ်ရေးရာအတွက်ဆိုလိုခြင်းဖြစ်တယ်ဝိညာဉ်ရေးရာ၌မျက်စိနော်မီးရှက်တော်သူမျက်စိကန်းတော်သူအတွက်ကတော့အန္တရာယ်ရှိတယ်ဝိညာဉ်မျက်စိလင်းဖို့ကိုသခင်ခရစ်တော်ကဖော်ပြနေခြင်းဖြစ်ပါတယ်ဒီရှင်ယောဟန်ခရစ်ယာန်ခန်းကြီး9ထဲမှာကျွန်တော်တို့ဘာအကြောင်းတွေ့ရလဲဆိုရင်မွေးကလေးကနေမျက်စိကန်းတော်သူရဲ့အကြောင်းကိုကျွန်တော်တို့တွေ့ရပါတယ်ဒီမွေးကလေးကနေမျက်စိကန်းတော်သူကသခင်ယေရှုခရစ်တော်တက်တော်ထင်ရှားနေစဉ်မှာသခင်ဖျားနဲ့တွေ့ပြီးတော့မှသခင်ခရစ်တော်ကစွန်ကိုယူပြီးတော့မှတရွေးနဲ့ထွေးပြီးတော့မှသူ့မျက်လုံးကိုတုတ်တဲ့အခါမှာမျက်စိမြင်သွားတယ်အဲ့ဒီနေ့ဟာဥပုံနေ့ဖြစ်တဲ့အတွက်ကြောင့်ဖာရဇဲတွေကသူမျက်စိကန်းတော်သူရဲ့မျက်လုံးမြင်စီတော်သူကိုပြဿနာကိုပတ်ရှာတဲ့အကြောင်းကိုကျွန်တော်တို့တွေ့ရပါတယ်အမှန်မှဆိုရင်မွေးကလေးကမျက်စိမမြင်တော့သူမျက်စိမြင်ခြင်းအခွင့်ရတာကိုဂျေဇုတော်ချီးမွမ်းပြီးဖျားသခင်ရဲ့ဂုဏ်ကျေးဇူးတော်ကောင်းအပေါင်းကိုချီးမွမ်းဖို့ဖြစ်ပေမဲ့သူတို့တွေကဥပုံနေမှာထွေရာကိုလှုပ်တယ်ဆိုပြီးအပြစ်ပတ်ရှာပြဿနာကိုပတ်ရှာတဲ့အဖိတ်ကိုတွေ့ရတယ်အဲ့ဒါကဘာကြောင့်လဲဆိုရင်ဝိညာဉ်မျက်စိကနေပေါ့နော်ဝိညာဉ်မျက်စိကနေအဲ့ဖာရဇဲဒီဘာသာရေးခေါင်းဆောင်တွေဟာအကယ်၍ဝိညာဉ်မျက်စိပွင့်ခဲ့မယ်ဆိုရင်လေတခင်ခရစ်တော်ဘုရားကိုကားရိုင်ပေါ်မှာတတ်เสียအကြောင်းမရှိဘူးပေါ့လေနော်သူတို့ဝိညာဉ်မျက်စိကားနေမို့လို့လေဤကဲ့သို့လှုပ်ဆောင်ခြင်းဖြစ်တယ်အဲ့တော့ဒီဘာသာရေးခေါင်းဆောင်တွေကဖာရဇဲတွေကမျက်မမြင်မျက်စိအဖြစ်မြင်တော်သူကိုမျက်စိကိုဘယ်သူကမြင်စေတာလဲဘယ်လိုလုပ်တာလဲသူကတခင်ရှုခရစ်တော်မြင်စေတဲ့ဆိုလှုပ်ပြီးမျက်လုံးကိုတုတ်တဲ့အကြောင်းကိုပြောပြမယုံဘူးဒီပုဂ္ဂိုလ်ဟာမွေးကလေးကမျက်စိကန်းတာမဖြစ်နိုင်ဘူးလေသူ့အဖေမိကိုတမီးတယ်သူ့အဖေမိကလည်းဝန်ခံသူကမွေးကလေးကနေမျက်စိကန်းတာပါဒါဆိုသူ့ကိုဘယ်သူမြင်စီတာလဲသူကအသက်အရွယ်ရောက်ပြီးသူ့ကိုမေးပါအဲ့ချိန်မှာဖာရဇဲတွေကသူ့ကိုမေးတယ်ပြန်မေးတယ်ဒုတိယအချိန်တင်တို့ကြားချင်သလားသခင်ခရစ်တော်ကမြင်စီတဲ့အကြောင်းကိုပြောပြတယ်အဲ့ချိန်မှာဖာရဇဲတွေကပါပြောအဲ့လူဟာတဲ့လူဆိုးပါတဲ့လူကောင်းမဟုတ်ဘူးတဲ့အဲ့ချိန်မှာမျက်စိမြင်တော်သူကဘာပြောလဲဆိုရင်ငါအရင်တုန်းကမျက်စိမမြင်ဘူးတဲ့ကျွန်တော်သိတာအခုကျွန်တော်မျက်စိမြင်တဲ့အကြောင်းကိုပဲကျွန်တော်သိတယ်ဆိုတော့သူ့ကိုတင်တို့ကဘလောက်ပဲပြောအရင်တုန်းကကျွန်တော်မျက်စိမြင်ဘူးအခုကျွန်တော်ကိုမျက်စိမြင်စီတယ်ဆိုတော့ဖာရဇဲတွေဘာသာရေးခေါင်းဆောင်တွေစီမှာပြသားသူမျက်စိမြင်စီတော့သခင်ဖျားအပေါ်မှာ
ဘလောက်ကြီးစုတည်တဲ့အကြောင်းကိုသူကဖော်ထုတ်လိုက်တဲ့အကြောင်းကိုကျွန်တော်တို့တွေ့ရပါတယ်နော်တွေ့ရပါတယ်အဲ့တော့သူ့ရဲ့ဝိညာဉ်မျက်စိသူ့ရဲ့မျက်စိကိုမြင်သွားတဲ့အခါမှာဖခင်တကယ်ကျေးဇူးတော်ကိုခံစားတဲ့အခါမှာကြောက်စရာဘလောက်ပဲရှိသူ့ကိုမျက်စိမြင်စေတော့သခင်ဘုရားအပေါ်မှာရဲရဲဆိုဝန်ခံပြီးကျေးဇူးတင်တဲ့စိတ်ရှိတယ်ဆိုတာဝိညာဉ်မျက်စိမြင်ရလေဘလောက်ပဲကြောက်စရာကောင်းရဲရဲစွာကျေးဇူးတော်ပေါင်းကိုချီးမွမ်းပြီးသခင်ဘုရားအတွက်တစ္ဆာရှိစွာယက်တည်နိုင်ပါတယ်ဒါပေမဲ့ဝိညာဉ်မျက်စိကန်းနေရင်တော့အောဖွေရဘုံတော်ကိုမြင်တွေ့နေရင်တော့မှပြဿနာရှာနေမှာပဲနော်အသက်ဆွပြီးရဲတစ္ဆာရှိစွာရဲစွာတက်တည်ခံဖို့တော့မပြောနဲ့ပြဿနာကိုပရှာနေမှာဖြစ်ပါတယ်အဲကြောင့်စစ်မှန်တဲ့မျက်စိသူ့ရဲ့မျက်စိမြင်သွားတဲ့အခါမှာဖခင်ရဲ့ဘုံတော်ထင်ရှားစေတယ်ယုံကြည်သူညီကိုမောင်နှမရဲ့အသက်တာမှာကျွန်ုပ်တို့ရဲ့ဝိညာဉ်မျက်စိပွင့်ရင်တော့ကျွန်ုပ်တို့ရဲ့လွတ်ဆောင်မှုအတိုင်းဒီဖခင်ရဲ့ဘုံတော်ထင်ရှားစေမှာဖြစ်ပါတယ်ဝိညာဉ်မျက်စိကားနေတော့အပြိုးအဆိုးကစားလွတ်ဆောင်မှုတိုင်းမှာဖခင်ရဲ့ဘုံတော်ဘယ်တော့မှထင်ရှားစေမှာမဟုတ်ပါဘူးဒါဆိုရင်မိစရာရှိတာပေါ့နော်သူတို့ပြောရင်တော့နော်နည်းနည်းလေးကလန်ကဆန်လွတ်တော်သူကမီးနိုင်တယ်ပေါ့နော်ဒါဆိုရင်ခမည်းပြောတဲ့သဘောကနော်ကျွန်တော်ကိုမီးနိုင်တယ်ပေါ့နော်ယုံကြည်သူခရိယန်ဒီအားလုံးကခရိယန်ဒီအားလုံးကဝိညာဉ်မျက်စိမလင်းဘူးတချို့တော်သူတွေဝိညာဉ်မျက်စိကားနေတယ်လို့ပြောချင်တာလားဆိုပြီးပြဿနာရှာနိုင်တယ်ပေါ့လေနော်အဲ့လိုပြောရင်ယုံကြည်သူအားလုံးကဝိညာဉ်မျက်စိမမြင်နိုင်ဘူးလို့မျှော်လင့်ပါတယ်တချို့သောပုဂ္ဂိုလ်တွေကမိဘတွေခရိယန်ဖြစ်လို့အလူအလျော့နဲ့ခရိယန်ဖြစ်လာတော့သူရှိတယ်အချင်းတန်ဒီအခါမှာကေတင်ချင်းကိုနားမလဲပဲနဲ့နှစ်ချင်းခံပြီးတော့မှနော်မိယိုးဖလာတိုင်းကျွန်တော်ခရိယန်စစ်ပါဆိုပြီးပြောနေတော့သူရှိမယ်အဲ့လိုမျိုးအမိခံခရိယန်ဒီရဲ့အသက်တာမှာဘာတွေ့ရတယ်လဲဆိုရင်ဆုတောင်းခြင်းနဲ့စိတ်လည်းမရှိဘူးတခါမှလည်းဆုတောင်းမှလည်းမဟုတ်ပါဘူးကျမ်းစာဖတ်ခြင်းနဲ့စိတ်လည်းမရှိဘူးတကယ်လက်တွေ့လည်းဖတ်မှလည်းမဟုတ်ပါဘူးဘုရားကြောင့်တက်တာကလည်းထုံးစံတိုင်းဘုရားကြောင့်တက်တယ်တကယ်တက်ခြင်းမိဘုရားကိုချီးမွမ်းခြင်းနဲ့စိတ်လည်းရှိမှာမဟုတ်ပါဘူးနှုတ်ကပတ်တော်ကိုတကယ်ကိုခံယူခြင်းနဲ့စာငတ်မှုလည်းရှိမှာမဟုတ်ပါဘူးစာလံစရာပြောတယ်ပေါ့နော်တမင်တရေဒီရည်စည်းသောစိုင်းရည်ကိုကျွန်ုပ်ဒီစာငတ်တကယ်တော့ကျွန်ုပ်ဝိညာဉ်ဒီကိုတော့ကိုစာငတ်ပါ၏သူစာငတ်တဲ့အသက်တာဒီကေတင်ချင်းစိတ်ချမှုရှိတော်သူကသူစာငတ်ခြင်းရှိပါတယ်ကေတင်ချင်းစိတ်ချမှုမရှိရင်လေအမိခံခရိယန်တိုင်းတာမှာလေကျမ်းစာဖတ်ရင်လေတာဝန်အရာဖတ်စာငတ်မှုကိုမရှိတဲ့တတဖြစ်ပါတယ်အဲ့ဒါကြောင့်မလို့အမိခံခရိယန်ရဲ့အတ္တမှာဝိညာဉ်မျက်စိပွင့်ခြင်းမရှိတဲ့အခါမှာဖျားကြောင့်တည်းလေထုံးစံတိုင်းကျမ်းစာကလည်းတာဝန်အရာနားထောင်တာဝန်အရာဖတ်စုတော်မှမတောင်းဖို့တဲ့အတ္တဖြစ်လာလိမ့်မယ်အဲကြောင့်သူတို့ပုဂ္ဂိုလ်ရဲ့လွတ်ဆောင်မှုတိုင်းမှာဖျားရဲ့ဘုံတော်မထင်ရှားဘူးပြုံးဆိုဆွေးနွေးမှုမှာလည်းလောကအတွေးခေါ်တွေပဲထွက်လာမယ်ဇာတိတွေပဲထွက်လာမယ်လောကအကြောင်းပဲထွက်လာမယ်အကြောင်းကတော့သခင်ဘုရားရဲ့တရှင်တော်ဝိညာဉ်တော်ရဲ့တစိတ်ခတ်ခြင်းအထဲကနေပုံသွင်းပြုတ်ပင်ခြင်းမခံတဲ့အခါမှာလေအပြိုးစုတွေအားလုံးကတမန်တရားမထွက်နိုင်ဘူးပေါ့လေဘုရားရဲ့အလိုတော်မထွက်နိုင်ဘူးပေါ့လေအဲကြောင့်ကျွန်ုပ်တို့ရဲ့တက်တာမှာကေတင်ချင်းစိတ်ချမှုရှိတော်သူတိုင်းဒီဘုရားရဲ့နှုတ်ကပတ်တော်ကိုနာခံမှုနာခံခြင်းတဲ့နှလုံးသားဖတ်ခြင်းတဲ့နှလုံးသားဖျားတခင်ကိုကိုးစားတဲ့နှလုံးသားရှိတယ်ကိုးစားတဲ့နှလုံးသားရှိတော်သူကအာဂုတကြီးနဲ့ဖျားတခင်ကအမြဲတမ်းဆုတောင်းတတ်တယ်ဖျားကိုအာမကူတော်သူကဆုတောင်းခြင်းနဲ့စိတ်လည်းမရှိပါဘူးဆုတောင်းရင်လည်းထုံးစံရတယ်တောင်းတာပါတကယ်ကိုအာဂုတော်သူကဖျားတခင်ကလွယ်လို့ပြောစရာကျွန်ုပ်မှာမရှိပါကိုတော်ကတားလည်းကျွန်ုပ်ဘဝဖြစ်တယ်ကိုတော်တားလည်းကျွန်ုပ်ရဲ့အရာခတ်တင်ကိုတတ်နိုင်တယ်ကိုတော်ကတားလည်းအရာခတ်တင်ကိုအောင်မြင်ခြင်းပြတယ်ဆိုတာသူ့ရဲ့အလိုအဆုံးကဖျားတခင်တာဖြစ်တယ်အဲ့ဒါဟာကေတင်ချင်းစိတ်ချမှုရှိတော်သူဝိညာဉ်မျက်စိကံတော်သူရဲ့ဝိညာဉ်မျက်စိလင်းတော်သူရဲ့အတ္တဖြစ်ပါတယ်အဲကြောင့်ယုံကြည်သူညီကိုမောင်နှမတို့ကျွန်ုပ်တို့ရဲ့ဝိညာဉ်မျက်စိလင်းတော်သူကတော့
လေးနေတော့သူကတော့လွတ်ဆောင်မှုတိုင်းမှာဖျားရဲ့ဘုံတော်ထင်ရှားစီပါတယ်ဆိုတာကိုဖော်ပြချင်ပါတယ်အပိုင်ငယ်24ကိုဖတ်ရအောင်အဘေသူမြတ်သခင်နှစ်ဦးအစီကိုမခံနိုင်သခင်တဦးကိုမုံ၍တဦးကိုချစ်မိသခင်တဦးကိုမိခို၍တဦးကိုမခတ်မငြာပြုတ်မိတင်တို့ဒီဖျားတခင်အစီကို၎င်းလောကီစီးစင်ရဲ့အစီကို၎င်းမခံနိုင်ကြတဲ့သခင်နှစ်ဦးရဲ့အစီကိုမခံနိုင်သခင်နှစ်ဦးရဲ့အစီကိုခံခြင်းဟိုကျွန်တော်တို့ပြောမယ်ဆိုရင်လောကမှာလည်းမရဘူးပေါ့လေနော်နှစ်ဖက်ချွန်ဖြစ်သွားမှာပေါ့နော်နှစ်ဖက်ချွန်ဖြစ်သွားတယ်နှစ်ဖက်ချွန်သမားတွေကလူတွေကအများမုန်းလာပေါ့နော်ဟုတ်ပြီလူတွေကတော့မုန်းနေဆိုမှတော့နော်ဖျားသခင်ကတော့ဘယ်လိုနေမလဲပေါ့နော်ဒါပေမဲ့ဖျားသခင်ရှေ့မှာကတော့နှစ်ဖက်ချွန်လှုပ်လို့မရအောင်နော်ပူလဲမပူအေးလဲမအေးလှုပ်လို့မရအောင်ပူရင်ပူပါအေးရင်အေးပါဒါဖျားလိုချင်တယ်ဖျားသခင်ရဲ့အမြင်မှာဇာတိလိုနဲ့ဝိညာဉ်လိုလူဟောင်းနဲ့လူတစ်နှမျိုးပဲရှိတယ်အဲ့တော့လူဟောင်းကတော့စာရန်လိုပေါ့လူတစ်ကတော့ဖျားလိုပေါ့ဖျားလိုပေါ့ဒါပေမဲ့ယုံကြည်သူရဲ့အသက်တာထဲမှာလေပူလဲမပူအေးလဲမအေးရှိတယ်ဟိုရောင်ရောင်ဒီရောင်ရောင်ရှိတယ်အဲ့ဒါဟာဖျားသခင်အမုန်းဆုံးဖြစ်တယ်အဲ့ကြောင့်ဒီအတင်းတော်ခုနှစ်ပါးထဲမှာနှုတ်အဆုံးသောအတင်းတော်ကပူလဲမပူအေးလဲမပြီးအေးလဲမအေးဖြစ်တဲ့အတွက်ကြောင့်ငါအခန့်တွင်းထဲကနေထွေးလို့နေပြီလို့တတိပြီးတဲ့အကြောင်းကိုကျွန်တော်တို့တွေ့ရပါတယ်အဲကြောင့်စာတန်ရဲ့အစီကို၎င်းဖျားသခင်အစီကို၎င်းမခံနိုင်ဘူးစာတန်ကိုဖျားသခင်ကိုရွေးရင်ဖျားသခင်ကိုရွေးပါအေးအတိပဲဖြစ်ပါတယ်ယုံကြည်သူတွေရဲ့အသက်တာမှာလေနှစ်ခွဖြစ်နေတာရှိတယ်နော်ဒီနေရာမှာစာတန်ရဲ့အစီကိုခံနေဆိုပြီးကျွန်တော်တို့ဝန်ခံမှာမဟုတ်ပြီမဲ့လေဒီနေရာမှာသခင်ယေရှုခရစ်တော်ကအတိစိတ်ကိုပြောတယ်တင်တို့ဒီဖျားသခင်အစီကို၎င်းလောကီစီးစင်ရဲ့အစီကို၎င်းမခံနိုင်ကြတယ်လောကီစီးစင်ရဲ့အစီခံခြင်းဒီစာတန်ဤအစီခံခြင်းနဲ့အတူတူဖြစ်တယ်ဆိုတာတွေ့ရပါတယ်ဒါဆိုရင်ယုံကြည်သူတွေရဲ့တက်တာမှာလောကီစီးစင်ရဲ့အစီကိုခံပါသလားမယုံကြည်သူတွေကိုမပြောနဲ့အောင်ယုံကြည်သူတွေနော်ကျွန်တော်တို့လောကမှာမနဲ့ဝန်စာအတွက်အလုတ်သွားတယ်10နာရီလောက်ထိအုပ်တီးစင်းပြီးပြန်လာတယ်တချို့တော့ပုဂ္ဂိုလ်10နာရီထိအုပ်တီးစင်းပြီးပြန်လာတယ်မနဲ့စူမတောင်းအိယာမြမြထားတွေမို့ချိုအလုံးနှုတ်ကြမယ်ယုံရင်ခပ်ပြီးတယ်တနင်္ဂနွေနေ့ဆိုရင်နဆရဒီအတွက်ကြောင့်ပူရောင်စိုးတဲ့ကျူးစာအားထုတ်ပြီးတော့မှယုံကန်ပြီးတော့မှတလုတ်တယ်အဲ့ဒါကလောကီစီးစင်ရဲ့အစီခံခြင်းမဟုတ်လားဒီနေ့တရက်လေးအလုတ်ပြတ်သွားမယ်ဆိုရင်ငါဘယ်လောက်ဆုံးရှုံးလဲဘောနော်ငါရဲ့သားသမီးတွေကြောင်းလာခါအတွက်မိသားစုစာဝတ်နေရဲ့အတွက်ငါရဲ့သားသမီးတွေရဲ့အနာဂတ်အတွက်ငါရဲ့သားသမီးတွေရဲ့အနာဂတ်အတွက်မိသားစုအတွက်စူဆောင်နေအဲ့ဒါလောကီစီးစင်ရဲ့အစီကိုခံနေခြင်းမဟုတ်ဘူးလားဆိုတာကျွန်တော်တို့ရဲ့တက်တာမှာထူခဲ့သူဖြစ်နေမိသလားယုံကြည်သူဖြစ်ရတဲ့အဲ့လိုဖြစ်နေရင်တင်ဒီဖခင်ရဲ့အစီခံတာမဟုတ်နဲ့လောကစီးစိမ်ရဲ့အစီခံနေခြင်းဖြစ်တယ်ဆိုတာလေးကိုနားလည်ဖို့အရေးကြီးပါတယ်သူတို့ပြောတဲ့အခါမှာလောကအလုံးမလုံးနဲ့ဆိုပြီးပြောခြင်းမဟုတ်ဘူးဖခင်သခင်ကလည်းလောကအလုံးလုတ်ခိုင်းတာမဟုတ်ဘူးလောကမှာရှိမှတော့လောကမှာစာဝတ်နေရတဲ့အလုံးလုတ်ရမှာပဲဒါပေမဲ့ယုံကြည်သူတယောက်ရဲ့ဦးစားပေးမှုကဖခင်သခင်ဖြစ်တယ်အဲကြောင့်သခင်ခရစ်တော်စီမှာဘာသာရေးခေါင်းဆောင်တွေကအဘေပင့်ရဲ့ဒီအကြီးဆုံးဖြစ်တဲ့နည်းဆိုပြီးမိတဲ့အခါမှာသခင်ခရစ်တော်ကရှင်မဿဲ20အပိုင်ငယ်39ကနေ40အထိမှာဒီနေ့ဘုရားသခင်ထာဝရဘုရားကိုစိတ်နှလုံးအကျွေးမဲ့ဉာဏ်ရှိသမျှနဲ့ချစ်လို့အဲ့ဒါပထမပင့်ငယ်ဖြစ်တယ်ကိုယ်နဲ့ဆက်ဆိုင်တော်သူကိုကိုယ်နဲ့အမျက်ချစ်လို့အဲ့ဒါဒုတိယပင့်ငယ်ဖြစ်တယ်အဲ့ဒါဒီပင့်ငယ်တိကျမ်းအနာဂတ်တိကျမ်းရှိသမျှအားလုံးရဲ့အချုပ်အချာဖြစ်တယ်ဆိုတော့သခင်ခရစ်တော်ဘုရားတွင်တင်တဲ့အရာကဖခင်ကိုနံပါတ်1မှာချစ်ရမယ်ဖခင်တခင်အတွက်နံပါတ်1မှာလှုပ်ဆောင်ရမယ်ဖခင်ကိုချစ်တော်သူကအရာထားလောကကိုချစ်တော်သူကအရာထားတဲ့စုမတောင်းမယ်တဲ့ကမန်ကတန်နဲ့အလုတ်တော်ရငယ်စင်နိုင်ပြန်တနင်္ဂနွေနေ့တော့အော်တီတော်ထဆင်းလိုက်သေးတယ်နော်တနင်္ဂနွေနေ့ဖခင်ကြောင့်တမဲဆာငါဒီဟာလေးပြင်ဘလောက်ဆုံးတယ်လေအလုတ်တွတ်တော်တယ်
ဒါပေမဲ့ဖယားကိုချစ်တော်သူကတော့မနဲ့အရာထားတယ်ဖယားတခင်ကိုပြုတ်ဝကူးကွယ်တယ်ကျေးဇူးတော်ချီးမွမ်းတယ်ဖယားရဲ့နှုတ်ကပတ်တော်ဖတ်တယ်ခံယူတယ်ပြီးကြမှာအလုတ်သွားတယ်လုတ်ရင်းနဲ့တဏီကုံနှုတ်ကပတ်တော်ကိုစင်ကြင်အောင်မိတယ်စင်ကြင်အောင်မိတဲ့အခါမှာလူဖော်ကင်ဖက်နဲ့စကားပြောတာတော့မှနှုတ်ကပတ်တော်ထွက်လာတယ်သူတစ်ပါးကိုခွန်အားပြည့်တဲ့အတ္တတာထွက်လာတယ်အဲ့ဒါအတက်ကြီးထွက်ရစိုင်းတွင်ဆိုတာအဲ့အတ္တတာဖြစ်ပါတယ်အဲ့ဒါကြောင့်ဖယားတခင်အစီကိုခံတော်သူကဖယားတခင်ကိုအရာရာတိုင်းမှာဦးစားပြီးတယ်အဲ့တော့သခင်ယေရှုခရစ်တော်တွင်တင်သားလဲဖယားကိုနံပါတ်1မှာဒုတိယကိုနဲ့ဆက်ဆိုင်တော့ကိုယ့်ရဲ့စာဝတ်နေကိုနဲ့ဆက်ဆိုင်တော့သားသမီးမိသားစုအတွက်အဲ့ဒါဒုတိယဖြစ်တယ်ဆိုတာကိုဖော်ပြခြင်းဖြစ်တယ်ဒါမဲ့ယုံကြည်သူတချို့ကလေလောကအတွက်နဲ့ပဲလုံပါနေတော်သူဖြစ်တယ်အဲ့ဒါဟာလောကီစီးစိမ်နိုင်အစီခံနေခြင်းဖြစ်ပါတယ်သခင်ဘုရားကအဲ့ဒါဟာမုန်းပါတယ်ပူရင်ပူပါအီးရင်အေးပါပူလဲမပူအီးလဲမအီးမနေနဲ့အဲ့လိုနေငါခံရွေးထဲကနေထွေးလို့နေပြီဆိုတာကိုတတိထားဖို့အရေးကြီးဘုရားသခင်ကအဲ့လာမျိုးတွေကယူနေဆိုတာအဲ့ဒါကြောင့်ဘုရားသခင်အတွက်အစီခံရမယ်လောကအတွက်အလုံးမလုံးလောကအတွက်အစီခံဖို့မဟုတ်ဘူးအဲ့လိုပြောတဲ့အခါလောကအတွက်အလုံးမလုံးနဲ့လို့ပြောခြင်းမဟုတ်ဘူးဘုရားသခင်အတွက်နံပါတ်1နေရာမှာလုပ်ရမယ်ဖယားတကယ်အတွက်နံပါတ်1နေရာမှာလွတ်ရင်သူကဘာတွေပြင်လာတယ်လဲဆိုအပိုင်ငယ်25ကနေဆက်ဖတ်ရင်တွေ့ရပါတယ်အဲ့ဒါကိုကျွန်တော်တို့အပိုင်ငယ်30လောက်ထိဆက်ဖတ်သွားရအောင်ထို့ကြောင့်ငါဆိုဒီကအဘေတုစားတော့ရမည်ဟုအတက်ဖို့မစိုးရင်ကြနဲ့အဘေတုဝတ်ရမည်ဟုကိုဖို့မစိုးရင်ကြနဲ့အစားထက်အသက်မြတ်ဒီမဟုတ်လောအဝတ်ထက်ကိုမြတ်ဒီမဟုတ်လောမူကောင်းကြီး၌ကျင်လေတော့ငင်များကိုကြည့်ရှုစင်ချင်းကြလောဒီနေရာမှာအပိုင်ငယ်25လေးကိုဖော်ထုတ်ခြင်းပါတယ်အဲ့ဒါကြောင့်မလို့တင်တို့ကတဲ့အဘေတို့စားတော့ရမည်ဟုမစိုးရင်နဲ့တဲ့ဝတ်စားဖို့ရအတွက်လည်းမစိုးရင်နဲ့တဲ့အရေးကြီးတာကအစာထက်အသက်မြတ်ဒီမဟုတ်လို့အဝတ်ထက်အသက်မြတ်ဒီမဟုတ်လို့စားစရာထက်ကျွန်တော်တို့ရဲ့အသက်ကတာကြီးမြတ်တယ်တဲ့အဲ့အသက်ဟာထာဝရအသက်ရှင်ခြင်းနဲ့ဆက်ဆိုင်တဲ့အသက်ထာဝရအသက်ကိုပြောခြင်းဖြစ်ပါတယ်ဒီစကလုံးကိုနော်အရှိရှင်းပြစရာမလိုအောင်ပြောမယ်ဆိုရင်တခင်ခရစ်တော်ဘုရားရပောင်း40အစာရှောင်ဆုတောင်းပြီးမှစာတန်ကစုံစမ်းနှုတ်ဆက်ပြီးဘိုက်အရန်စားတယ်မလားဘိုက်ဆိုင်ဒီမုကြောက်ခဲကိုမုဖြစ်စီပြီးစားပါလားဆိုတော့တခင်ခရစ်တော်ဘာဖြီးတာလဲဆိုရင်လူဟာမုအားပြအသက်ရှင်နေမဟုတ်ဘုရားတခင်နှုတ်ကပတ်တော်အားပြအသက်ရှင်နေအဲ့ဒါသခင်ခရစ်တော်ဘုရားကခန္ဓာကိုယ်အတွက်စားစရာမလိုဘူးလို့ပြောနေတာမဟုတ်ဘူးနော်ထာဝရအသက်ရှင်ခြင်းနဲ့ဆက်ဆိုင်တဲ့အရာကိုပြောနေတာဖြစ်တယ်ဆိုတာကျွန်တော်အဲ့ဒီအရာမှာကျွန်တော်တို့ဦးစားပြီးမဲ့အရာကထာဝရအသက်ရှင်ခြင်းနဲ့ဆက်ဆိုင်တဲ့အရာကိုဦးစားပြီးဖို့ဖြစ်တယ်ထာဝရအသက်ရှင်ခြင်းနဲ့ဆက်ဆိုင်တဲ့အရာကိုဦးစားပြီးရင်ဒီလောကခန္ဓာကိုအဲ့တဲ့ဖြစ်စဉ်ဤလောက၌ခိတ္တခဏနီထိုင်စဉ်မှာစာဝတ်နေအတွက်ဖျားပင်စင်ပြီးသားဖြစ်တယ်ဆိုတော့သခင်ယေရှုခရစ်ဖော်ပြခြင်းဖြစ်ပါတယ်ထာဝရအသက်ရှင်ခြင်းကတော့ဘယ်လိုလဲသခင်ယေရှုပဲဖြစ်ပါတယ်သခင်ခရစ်တော်ဘုရားကငါဒီတမန်တရားဖြစ်တဲ့လမ်းခီဖြစ်တဲ့အတက်လဲဖြစ်တဲ့ငါ့ကိုအမိမပြုတ်လေအဘေတို့မြတ်ခမဲတော်ထံသို့မရောက်ရသခင်ခရစ်တော်ကိုယုံကြည်တော်သူဒီထာဝရအသက်ရတယ်ငါကိုယုံကြည်တော်သူဒီတည်လွန်တော်လဲရှင်လိမ့်မယ်ငါဒီအသက်ရှင်ခြင်းတည်ခြင်းအကြောင်းအသက်ရှင်ခြင်းထမြောက်ခြင်းအကြောင်းဖြစ်သည်လို့ဖော်ပြပါတယ်သခင်ခရစ်တော်ကိုယုံကြည်တော်သူထာဝရအသက်ရတယ်တည်လွန်တော်လဲထမြောက်ရာကာလ၌ထမြောက်အောင်မှာဖြစ်ပါတယ်ထိုထာဝရအသက်ရှင်ခြင်းနဲ့သခင်ဖျား၏စကားတော်၌တည်တယ်အဲကြောင့်လောကမှာအသက်ရှင်စဉ်မှာကျွန်ုပ်တို့ဆွဲလန်းမဲ့အရာကခန္ဓာကိုစားဝတ်နေရအတွက်မဟုတ်ဘဲနဲ့ထာဝရအသက်ရှင်ခြင်းနဲ့ဆက်ဆိုင်တဲ့ထာဝရအသက်ရှင်ခြင်းနဲ့ဆက်ဆိုင်တဲ့ဝိညာဉ်အစာအာဟာရအတိဟုသောနှုတ်ကပတ်တော်ပထမဖြစ်တယ်ဖျားသခင်ကိုမိဂ္ဒါယဖျားသခင်ကိုအာကိုစားခြင်းအဓိကဖြစ်တယ်ဖျားသခင်ကိုအာကိုစားတော်သူကဆုတောင်းခြင်းဖြစ်အသက်ရှင်နေဆုတောင်းနေဆိုတာကျွန်တော်ကိုရောကျွန်တော်ဒီဘာမှမတတ်နိုင်ဘူးကျွန်တော်ဘာမှမလုပ်နိုင်ဘူးကိုရောတားလည်းကျွန်တော်ဘဝဖြစ်တယ်ကိုရောတားလည်းကျွန်တော်ရဲ့အသက်ရှင်ခြင်းဖြစ်တယ်ကိုရောတားလည်းကျွန်တော်ရဲ့ထာဝရအသက်ရှင်ခြင်းကျွန်တော်ရဲ့လောကစာဝတ်နေရတဲ့အရာခတ်သိမ်းတွေကိုရောဖြစ်တယ်ဆိုတာကိုစားတော်သူကကိုရောဟာနိုင်အမေရာဆုတောင်းတယ်အဲ့ဒါဟာကျွန်တော်တို့ရဲ့စစ်မှန်တဲ့အစားအစာဖြစ်တယ်
အဲကြောင့်ကိုရော့ကိုကိုးစားပြီးအသက်ရှင်တော်သူအတွက်တဲ့အပိုင်ငယ်နဲ့16မှာမိုးကောင်းကင်၌ကျင်လေသောငှက်များကိုကြည့်ရှုဆင်ခြင်ကြလော့ထိုငှက်တို့သည်မျိုးစိကိုမဆိုင်မကျဲစပါးကိုမရိတ်ကြည်၌မဆုမတွင်တို့တော်လေကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အပါသည်သူတို့ကိုကြွေးမွေးတော်မူ၏ထိုငှက်တို့ထက်တင်တို့သည်အလွန်မြတ်သည်မဟုတ်လောအဘေသူသည်စိုးရင်ချင်းအဖြစ်မိမိအသက်တာကိုတထောင်ခန့်မြတ်ဒူးပွားစီနိုင်သည်မိုးကောင်းကင်မှာကျင်နေတဲ့ငှက်တော်မှာမျိုးစိမကျဲဘူးနေ့ရက်စဉ်တိုင်းဖန်ဆင်းရှင်ဖခင်ကကြွေးမွေးတဲ့တင်တို့ကထူစာငှက်ထက်တာ၍မြတ်တယ်မဟုတ်လားဘာဖြစ်လို့မနေ့ပြန်တူစိုးရင်နေရတဲ့နီတည့်ရဲ့စိုးရင်ချင်းကြောင့်နဲ့တည့်ရဲ့အသက်တထောင်ခန့်မြတ်ဒူးပွားစီသလားကိုတော်ကမင်းနေတယ်အဲကြောင့်ယုံကြည်သူငီကိုမောင်မှာကျွန်တော်တို့လောကစီးစိမ်ကိုဦးစားပြီးဖို့မဟုတ်ဖယားတခင်ထာဝရအသက်ရှင်ခြင်းနဲ့ဆက်ဆိုင်တဲ့ဖယားတခင်အတွက်နံပါတ်1ဝိညာဉ်အစာနုကပတော်ကိုမိဝဲစားသုံးပြီးဖယားတခင်ကိုကိုးစားခြင်းပဲဆုတောင်းခြင်းပဲမိဂ္ဒါယဖိတ်ခြင်းကအဓိကဖြစ်တဲ့ထို့သူဖယားတခင်၌အစင်နမဲမိဂ္ဒါယဖိတ်ပြီးတွာလာတော်သူအတွက်စာဝတ်နေရည်တွေဘုရားကတာဝန်ယူတယ်ဘုရားကတာဝန်ယူပြီးတော့မှထိုင်ဆောင်နေဖို့မဟုတ်ဘူးနော်လောကမှာအသက်ရှင်မှာတော့လုဆရာရှိတာလုပ်ရမယ်လုတဲ့နေရာမှာဖယားအတွက်တာ၍ဦးစားပြီးမိဂ္ဒါယဖိတ်ပြီးလုဆောင်တော့သူရဲ့အသက်တာနိုင်မိမိရဲ့လုဆောင်မှုအသီးသီးပေါ်မှာဖယားသခင်ရဲ့အစတရားမကတော့ကောင်းကြီးမင်္ဂလာရှိတယ်ဆိုရဲ့အဲ့တော့ချက်လေးကိုကျွန်တော်တို့နားလည်ဖို့အရေးကြီးပါတယ်အဲ့တော့ဆရာမရှင်းပြတော့ဘူးဖယားအောင်အောက်ကဟာ28ကနေအဝတ်တဖူး၌အဘေကြောက်ဆိုးရင်ရသည်တောနင်းပြင်တို့သည်အဘေတုတော်အားဖြင့်ကြီးပွားဒီကိုစင်ချင်းအောင်မိကြလောထူအပြင်တို့သည်အလုတ်လဲမလုတ်ချီဖြစ်စေခြင်းငါမငင်မဝတ်တို့တော်လဲဘုံကြီးသောရှောလမုန်မင်းကြီးအဝတ်ဒီထူအပြင်တပင်မြတ်အဝတ်ကိုမမီဟုငါဆို၏ယုံကြည်အားနေတော်သူတို့ယနေ့အသက်ရှင်လက်နဲ့ဖြင့်မီးဖူထဲသို့ရုပ်တော်တောမြတ်ပင်ကိုဘုရားခင်ဒီထူတို့အဝတ်နဲ့ဖုံးလွှမ်းတော်မူလင်းတဲ့ထူမြတ်မကတင်တို့ကိုအဝတ်နဲ့ဖုံးလွှမ်းတော်မူမည်မဟုတ်လောအားကြောင့်ငီကူမောင်နှမတို့မစိုးရင်လေကျွန်တော်တို့လုဆောင်ရမယ့်ကလောကီစီးစိမ်အတွက်ပထမမဟုတ်ဘူးဖယားသခင်၌မိဂ္ဒါယဖွင့်သူ့ရဲ့အလိုတော်ကိုဆောင်ခြင်းကပထမတာဖြစ်ပါတယ်အဲ့လူတွေအတွက်လောကအတွက်ဖျားကတာဝန်ယူပြီးသားလုဆောင်မှုအတိုင်းမှာကောင်းချီးပြီးသားဖြစ်ပါတယ်ထို့ကြောင့်အဘေတို့စားတော့ရအပ်နီအဘေတို့ဝရအပ်နီဟူ၍မစိုးရင်ကြနဲ့ထိုအရာများကိုသာသနာပလူတို့ဒီရှာဖွေတတ်ကြ၏အဲ့ဒါဟာမယုံကြည်သူသာသနာပလူတွေအတွက်တာဖြစ်ပါတယ်ဒီစိုးရင်ခြင်းကထိုအရာများကိုတင်တို့တဲ့အတုံးလူကြောင့်ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အပါတွေတည်တော်မူ၏လောက၌လူအပ်တဲ့အရာဘုရားသခင်ကတည်ပြီးသားပါကျွန်တော်တို့သားသမီးကလေးတငယ်လေးတွေရှိတယ်နော်ကလေးတငယ်တွေကမိမွေးခါစားကလေးတွေနော်သူတို့ကငိုမယ်တောင်းမယ်မိဘတွေကလူအပ်တဲ့အရာအလုံးစုံပင်စင်ထားပြီးသားကျွန်တော်တို့ဒီကောင်းကင်ဖခင်ရဲ့သားသမီးတွေဖြစ်တယ်ဆိုတာနားလည်ကြရအောင်ဘုရားသခင်ကလူအပ်တဲ့အရာကိုပင်စင်ပြီးသားကျွန်တော်တို့မစင်းစားနိုင်မတွေးခေါ်နိုင်တဲ့အရာနော်ကျွန်တော်တို့လူချင်းသောအရာထက်သာ၍ကောင်းတဲ့အရာကိုအမြဲတမ်းပြင်ဆင်ပြီးတော်မူသောဘုရားဖြစ်တယ်ဆိုတာကိုညီကိုမောင်တို့နားလည်စေချင်ပါတယ်အဲဒါကြောင့်ထိုအရာများကိုတင်တို့အတုံးလိုကြောင်းကိုကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အပါလေးတည်တော်မူဘုရားတည်းနိုင်ငံတော်နှင့်ဖြုံးမခြင်းတရားကိုရှေးဥစွာရှာကြလောနှုတ်မှထိုအရာများကိုထပ်၍ပြီးတော်မူလက်တံဖျားသခင်ဤမဟာစီစာချက်တိဟုသောအမှုတော်ဆောင်ခြင်းမစ်ရှင်သာသနာပြုခြင်းအငယ်ဆုံးသောသူတွေအတွက်ကျေးဇူးပြုပြီးလွတ်ဆောင်ပေးကမ်းခြင်းနိုင်ငံတော်နဲ့ဖြုံးမခြင်းအကြောင်းကိုဦးစားပြီးဖျားနဲ့မိဂ္ဒါယဖွင့်ပြီးလွတ်ဆောင်ပါတည်ရဲ့လောကနဲ့လူအပ်တဲ့စာဝတ်နေရအရာကိုတော်ကထိုက်၍ပြီးမယ်အစတရားမကကောင်းချီးပြီးမယ်ဒီဟာသခင်ဘုရားရဲ့ဂတိစကားဖြစ်ပါတယ်ထိုဂတိတော်ကိုယုံကြည်ခြင်းအဖြစ်ကျွန်တော်တို့ရှုပ်လန်းဖို့ဖြစ်ပါတယ်ယုံကြည်ခြင်းဆိုဒီမှာယုံကြည်တဲ့အရာလက်တွေ့လှုပ်ဆောင်ခြင်းဖြစ်ပါတယ်အဲကြောင့်နှုတ်ဆုံးမိကိုမိခြင်းပါတယ်မိကိုမောင်နှမတို့တင်လောကနဲ့အသက်ရှင်နေခြင်းဟာဘာကြောင့်အသက်ရှင်နေရတာလဲ
ဘာကြောင့်ကျွန်ုပ်ဒီဤလောကနဲ့အသက်ရှင်နေရတာလဲဆိုရင်ဖျားသခင်ရှင်ခွင့်ပြေလို့အသက်ရှင်တာပေါ့နော်ဘာဖြစ်လို့ဖျားသခင်လောကမှာအသက်ရှင်ခွင့်အဲ့တဲ့အဖြစ်နေခွင့်ပြီးတာလဲလောကနိုင်ငံတနိုင်ငံလုံး၌ဖျားသခင်ရဲ့အလိုတော်ဆောင်ဖို့ဖြစ်တယ်ဖျားရဲ့အလိုတော်ကလူအပေါင်းတို့ဒီကေတင်ချင်းတို့ရောက်၍တမန်တရားကိုတည်စီခြင်းကအလိုတော်ရှိလူအပေါင်းတို့ကိုကေတင်ချင်းတို့ရောက်ပြီးတမန်တရားကိုတည်စီဖို့သူအလိုတော်ဆောင်ဖို့ရန်ဘုရားသခင်ကကျွန်တော်တို့ကိုဤလောက၌ထားရှိခြင်းဖြစ်တယ်ဤလောကမှာကျွန်တော်တို့အဲ့အတဲ့ဖြစ်စဉ်ဒီအကြာကြီးမဟုတ်ဘူးခိတ္တခဏအတွင်းတာဖြစ်တယ်ဒီခိတ္တခဏအတွင်းကျွန်တော်တို့ယုံကြည်သူများအဲ့အတဲ့ဖြစ်စဉ်မှာဘုရားအတွက်တာဝန်ကြီးပွန်စွာထမ်းဆောင်ဖို့အရေးကြီးပါတယ်ဘုရားသခင်အတွက်တာဝန်ကြီးပွန်စွာထမ်းဆောင်ခြင်းလှုပ်ဆောင်ခြင်းပြီးကံစွကြဲခြင်းအရာအားလုံးတွေကောင်းကင်နိုင်ငံတော်၌ဘာနာတော်ဆုဆောင်ခြင်းဖြစ်ပါတယ်မိကြီးပေါ်မှာဆုဆောင်ခြင်းဒီပစ္စည်းသွားမယ်မျက်စိတစ်မိတွင်မှာကြွေပြုတ်သွားမယ်ဖခင်ရဲ့နိုင်ငံတော်အတွက်ဆုဆောင်ခြင်းတာလေထာဝရတည်မြဲတယ်ဆိုတာလေးကိုဖော်ပြခြင်းပါတယ်ရှင်ယောဟန်ခရစ်ဝင်အခန်းကြီး၄ကိုတစ်ချက်လောက်အခန်းကြီး၄မှာဘာအကြောင်းကိုကျွန်တော်တို့တွေ့ရတာလဲဆိုရင်သခင်ယေရှုခရစ်တော်ကရှာမာရိမြို့သို့သွားပြီးတော့မှမြို့ဝင်ရည်တွင်းနားမှာထိုင်နေစဉ်တပည့်တော်တွေကမြို့ထဲမှာစားစရာတိုးဝေခိုက်ရှာမာရိအမျိုးသမီးရည်ခတ်တဲ့အမျိုးသမီးနဲ့တွေ့ဆုံပြီးတော့မှစကားပြောတဲ့အကြောင်းကိုတွေ့တယ်ပြန်တပည့်တော်တွေပြန်လာတဲ့အခါမှာသူအမျိုးသမီးနဲ့စကားပြောတဲ့အကြောင်းကိုတွေ့တဲ့အခါမှာအောမိတယ်အကြောင်းကတော့ဂျူးလိုမျိုးတွေနဲ့ရှာမာရိဒီဟာပေါင်းဖော်ခြင်းမရှိဘူးရှာမာရိအမျိုးကဇက်နစ်ဒီအတွေ့ကြောင့်သူတို့မပေါင်းဖော်တတ်ဘူးဒါပေမဲ့သူတို့ကမမီးရဲဘူးကိုတော့ကျွန်တော်တို့ပြန်လာပြီးစားစရာစားပါလို့ပြောတဲ့အခါမှာသခင်ကြီးရှုခရစ်တော်ကဘယ်လိုဖြေတယ်လဲယောဟန်အခန်းကြီး၄အပိုင်ငယ်34မှာဖတ်ရအောင်ယေရှုကငါ့ကိုစီလွတ်တော်မူသောသူအလိုတော်ကိုဆောင်ခြင်းသည်ရှင်သူ၏အမှုတော်ကိုပြီးစီးခြင်းအမှုသည်ငါစားစရာဖြစ်တယ်ဟာစားစရာယူလာပြီးစားပါဆိုဒီကျိုးကငါရဲ့စားစရာကသူ့ကိုစီလွတ်တော်မူသောခမဲတော်ရဲ့အမှုတော်ကိုဆောင်ခြင်းသည်စားစရာဖြစ်တယ်ဒီနေရာမှာသခင်ယေရှုခရစ်တော်လောကအစာမစားနဲ့လို့ပြောတာမဟုတ်ဘူးကျွန်ုပ်တို့ပထမအိုးဆုံးအိုးစားပြီးမဲ့အရာကသခင်ဗျာစီခိုင်းတဲ့လူအပေါင်းတို့ဒီကေတင်ချင်းတို့ရောက်ရတမန်တရားကိုသိစီတဲ့အလုပ်ဟာပထမဖြစ်ပါတယ်ဒုတိယမှာထိုအရာကိုလွတ်ဆောင်ခြင်းအပြင်ကျွန်တော်တို့စာဝတ်နေကြီးဒီအတွက်လွတ်ဆောင်မှုအတိုင်းမှာဘုရားကောင်းကြီးပေးတာဖြစ်ပါတယ်ချစ်တော်ငယ်ကိုမောင်နှမတို့တင်လီလောကနဲ့အသက်ရှင်နေခြင်းဒီဘု து အတွက်လဲမိမိကိုယ်ကိုအတွက်သက်ရှင်နေလားမိသားစုအတွက်သက်ရှင်နေတာလားမိမိကိုယ်ကိုအတွက်ပဲလွတ်ဆောင်နေတင်လွတ်ဆောင်မှုအတွက်ပဲလွတ်ဆောင်မှုတင်လွတ်ဆောင်နိုင်တဲ့လောက်ပဲတင်ရမယ်ဖခင်အတွက်အသက်ရှင်ပြီးဖခင်အတွက်ဦးစားပြီးလွတ်ဆောင်ရင်တော့လောကအရာအတွက်တင်လွတ်ဆောင်နိုင်တဲ့အရာထက်မကအစတရားကောင်းကြီးတင်ခံစားရမှာဖြစ်တယ်ချစ်တော်ငယ်ကိုမောင်နှမတို့တင်ဒီဘသူအတွက်တရှင်တာလဲမိမိကိုယ်ကိုအတွက်မိသားစုအတွက်လားဖခင်အတွက်လားဖခင်အတွက်တင်အသက်ရှင်ရင်မိသားစုအတွက်တာဖခင်ကတာ၍ကောင်းကြီးပြီးမှာဖြစ်ပါလေအဲဆိုရင်ဖခင်တခင်အတွက်ကျွန်တော်တို့ဘယ်လိုမျိုးစီခြေရမလဲစတာလေးကိုနောက်ဆုံးနေကုန်းအဖြစ်ဖော်ပြခြင်းပါတယ်ရှင်ယောဟန်ခရစ်ဝင်ခန်းကြီး7အပိုက်ငယ်24ကိုတစ်ချက်လောက်ဖတ်ရအောင်ကျွန်တော်တို့တွေ့လို့ရှင်တို့ကဖတ်ရအောင်ရှင်ယောဟန်ခရစ်ဝင်ခန်းကြီး7အပိုက်ငယ်24မှာငါမန်စုဒီကမိ၌ကြသောစပါးစီသည်မပြတ်လင်တခုအထဲနီပြက်လင်မူကများစွာအတီးကိုတီးတတ်သည်လေသမားတွေကမျိုးစိကိုအကောင်းဆုံးတင်စီထားတယ်အဲ့မျိုးစိတစီကိုပွားများဖို့ရန်အတွက်သူကမိကြီးထဲမှာကျဲရတယ်မိကြီးထဲရောက်မှအဲ့မျိုးစိပုတ်ပြတ်သွားမှအထဲကနေအပြင်ပုတ်လာတယ်အပြင်ပုတ်ပြီးအပွိပြီးမြုပ်များစော်တော့အတီးတွေပွားများစေတယ်အကြောင်းကိုတွေ့ရပါတယ်ဒါဆိုရင်ကျွန်ုပ်တို့ရဲ့အသက်တာပေါ်မှာဖယားတခင်ပြီးထားတဲ့စုကျေးဇူးတွေဖယားတခင်ပြီးထားတဲ့ကောင်းကြီးမင်္ဂလာတွေကိုဒူးပွားဖို့ရန်အတွက်ဒီမျိုးစိကျဲရမယ်မကျဲရင်ဘယ်တော့မှဒူးပွားလာမှာမဟုတ်ဘူးဖယားတခင်ကကျွန်ုပ်တို့ကိုတွင်တင်နိုင်တဲ့စုကျေးဇူးပြီးတယ်
ตุนตีนในได้สุจีสุยะเย็นเนตินมหอมาเปียวยินเบรมาดูบัวลามามาโอရှိသည့်အတိုင်းပဲဖြစ်နေတင်ဟောပြောတယ်ဆိုလို့ရှိရင်မြုပ်များစွာတော်လူဒီကေတင်ချင်းရပြီးမြုပ်များစွာဒူးပွားတဲ့အခါမှာတင်ကောင်းကင်နိုင်ငံတော်၌မြုပ်များစွာသောလုခတီးနှံကိုတင်ရကြမှာဖြစ်ပါတယ်တချင်းစုတတ်တော်သူ၎င်းဆရာဝန်ဒီတော်၎င်းအင်ဂျင်နီယာဒီတော်၎င်းဖျားပေးထားတဲ့စုကျေးဇူးတွေဟာအင်ဂျင်နီယာတွေကဖျားတကယ်နိုင်ငံတော်ဆောက်လုပ်ရေး၌တုံးလို့ရတယ်ဆရာဝန်တွေလည်းမရှိစင်ရသားတွေကိုရချင်း၌ကိုတာချင်း၌တုံးပြလို့ရပါတယ်ဖခင်ရဲ့နိုင်ငံတော်သာသနာအတွက်အငယ်ဆုံးသောသူအတွက်ကျွန်ုပ်တို့ရဲ့လွတ်ဆောင်ခြင်းကျေးဇူးပြုခြင်းသည်ဖခင်ရဲ့နိုင်ငံတော်သာသနာအတွက်လွတ်ဆောင်ခြင်းဖြစ်ပါတယ်သခင်ယေရှုခရစ်တော်ကအငယ်ဆုံးသောသူအပေါ်၌တင်ပြုခြင်းသည်ငါအပေါ်၌ပြုခြင်းဖြစ်တယ်လို့မှာထားပါတယ်အငယ်ဆုံးသောသူမရှိစင်ရတာမိပါမယ်မုခဆိုမှာစစ်ပြီးဒုက္ခတဲ့ဒီအပေါ်မှာဒုက္ခရောက်နေသောသူတွေအပေါ်မှာတင်ပြုစုခြင်းသည်ဧည့်သည်တွေအပေါ်မှာပြုစုခြင်းသည်သခင်ဖျားအပေါ်၌တင်ပြုစုခြင်းဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်တို့မျိုးစိကျဲကြရအောင်ကိုတော်ပြီးထားတဲ့စုကြီးစုတွင်တင်ခြင်းစုကြီးစုတခြင်းသည်ဆိုနိုင်တဲ့စုကြီးစုသည်ဘုရားရဲ့နိုင်ငံတော်သာသနာအတွက်စီးပညာသည်မရှိစင်ရသားတွေအတွက်ပြီးကမ်းခြင်းဘုရားပြီးထားတဲ့ကောင်းကြီးမင်္ဂလာစီးစိမ်ဥစ္စာတည့်ရဲ့အမီးခံထဲမှာမိခံတစ်တာထဲမှာတင်းစီထားတဲ့ငွေတွေတင်တိုင်းပဲတင်းစင်အဲ့လောက်ပဲဖြစ်မယ်မိခံထဲမှာမိခံတစ်တာထဲမှာတင်တင်းစီထားတဲ့ငွေကြီးတွေကိုအငယ်ဆုံးသောသူတွေအတွက်တင်ပြီးခံလိုက်တယ်ဆိုရင်တန်ကြီးပူရောဖြစ်စေလို့မရတဲ့ကောင်းကင်နိုင်ငံတော်ရဲ့ဘာနာစုဆောင်တဲ့အပြင်လောကအတွက်ဖျားတခင်တာ၍ကောင်းကြီးပြီးတယ်တာ၍ကောင်းကြီးပြီးတဲ့အခါမှာထူအရာထက်တာ၍ပြီးခံနိုင်တဲ့အတ္တဖြစ်လာမယ်ဆိုတာကိုဝေငှချင်ပါတယ်ချစ်တော်ညီကိုမောင်နှမတို့ဖျားပြီးတဲ့ကျွန်ုပ်တို့အပေါ်မှာနော်စုကျေးဇူးအတီးတီးဒီလောကကောင်းကြီးပြီးထားတဲ့အတီးတီးဒီဖရာသခင်အတွက်အစီခံကြရအောင်ဆိုတာတိတ်သွင်းခြင်းပါတယ်တင်းဒီဘသူအတွက်အသက်ရှင်နေတာလဲမိမိအတွက်လားမိမိမိသားစုအတွက်လားဖရာသခင်အတွက်လားအရင်နှုန်းကမိမိမိသားစုအတွက်မိမိအတွက်အသက်ရှင်နေယနေ့အချိန်ကအစားပြီးဖရာသခင်အတွက်အသက်ရှင်ပါဖရာသခင်အတွက်အသက်ရှင်ပြီးဖရာသခင်ပြီးထားတဲ့စုကျေးဇူးတွေကိုဖရာသခင်ပြီးထားတဲ့လောကအကောင်းကြီးတွေကိုဖရာသခင်အတွက်ပဲပြင်လဲအသုံးပြုပါဖရာအတွက်အစီခံပါထို့သူအစီခံတယ်ဆိုရင်မပုတ်ပြတ်မပစ္စည်းနိုင်တဲ့တန်ကြီးပူရောဖြစ်စီလို့မရတဲ့ကောင်းကင်နိုင်ငံတော်၌ထာဝရစုဆောင်ထားတဲ့မြုပ်များစွာသောအမွေတင်စုဆောင်ထားတော်သူဖြစ်တယ်ကောင်းကင်နိုင်ငံတော်မှာဘာနာစုဆောင်ကြပါစို့ဖရာသခင်အတွက်အစီခံကြပါစို့ဖရာသခင်အတွက်ပဲအသက်ရှင်ပြီးအစီခံကြပါစို့ဆိုတာတိုက်တွန်းရင်နေကုန်ချုပ်ပါတယ်ကျမ်းသာတော်သူရောက်စီတိုင်းပေါ်မှာဖရာသခင်ကအစတရားမကတော့သူရဲ့အစီခံကောင်းအဖြစ်ဖရာသခင်ရဲ့ဘုန်းတော်ထင်ရှားစီတော်သူအဖြစ်အသုံးပြုပါစေအာမင်ဆုတောင်းရအောင်တရှင်တော်မူသောဖရာသခင်ဒီနေ့ online ကနေမလကာမွတ်စလင်မြန်မာခရစ်ယာန်ဖယ်လိုရှစ်၌ညီကိုမောင်နှမအပေါင်းတို့နဲ့နှုတ်ကပတ်တော်ဆင်ခြင်ရတဲ့ခွင့်ပြုသောကြောင့်ဖာရဲ့ဂုဏ်ကျေးဇူးတော်အပေါင်းကိုချီးမွမ်းပါတယ်မလကာမွတ်စလင်မြန်မာခရစ်ယာန်ဖယ်လိုရှစ်၌ညီကိုမောင်နှမအပေါင်းတို့သည်တခင်ဖျားအတွက်အသက်ရှင်ပြီးတခင်ဖျားအတွက်စစ်မှန်တဲ့အစီခံခြင်းကောင်းများဖြင့်အတိပုံတွင်ပြီးအသုံးပြုတော်မူပါကဘာပေါ်၌ယုံကြည်သူအပေါင်းတို့ဒီလေတခင်ဖျားအတွက်အသက်ရှင်ပြီးတခင်ဖျားရဲ့အစီခံခြင်းကောင်းဖြင့်ဤကဘာလောကရဲ့အလင်းစာအဖြစ်အသုံးပြုတနာတော်မူပါဖဖျားခင်မလကာလိုက်ညီကိုမောင်နှမအပေါင်းတို့ဒီလေCOVID-19 ကဆူကနေကွယ်ကားလေလုံခြုံခြင်းပြေလေအဖန်စီအမျိုးမျိုးကနေကွယ်ကားလေနာမကျန်းသောသူတွေအပေါ်မှာကျမ်းမာခြင်းပြေလေနှုတ်ကပတ်တော်ကိုနိငယ်မပြတ်ဆင်ခြင်အောင်မြင်မှုလျော်ပြီးနာခံခြင်းအဖြစ်အသက်ရှင်ရှိပြီးလုံငန်းကံရာဒီအစတရားမကကောင်းကြီးပြေလေကိုတော်ဖျားဘုန်းတော်ထင်ရှားခြင်းဖို့လုံငါတာ၍ကောင်းကြီးမင်္ဂလာဖျားငွန်းလောင်တော်မူပါကဘာပေါ်၌ယုံကြည်သူအပေါင်းတို့ဒီလေတခင်ဖျားမိန့်မာထားတဲ့မဟာစီစားချက်ကိုတာဝန်ကြည်ပွန်စွာထမ်းဆောင်ပြီးလူမျိုးတွေအပေါင်းတို့ကိုနှုတ်ကပတ်တော်တရင်စကားကြားစီပြီးကိုတော့ယင်ခွင်တော်သူပူဆောင်တော်တက်တာပြအသုံးပြုတော်မူပါဖဖျားယုံကြည်သူအပေါင်းတို့ဒီကိုတော့နောက်လိုက်တပည့်တော်မွေးထုတ်တော်တက်တာပြအသုံးပြုတော်မူပါဖ
တူထင်းများသာသနာပြုတော်သူများသခင်ဖျားဘုံတကူတော်အားဖြင့်ပြည့်စေတော်မူပါဘေးကန်းစွတ်ကျဲခြင်းပြမှုတော်ဆောင်တော်သူများဆုတောင်းခြင်းပြမှုတော်ဆောင်တော်သူများကိုတော်ဖျားရဲ့ဘုံတကူတော်ခန္ဓာစိတ်ဝိညာဉ်ကောင်းကြည်ပြီးဖခင်ရဲ့ဘုံတော်ထင်ရှားခြင်းဖို့လုံကတာ၍တောင်းဤကောင်းကြည်ပြီးတဲ့ကဘာဘော၌ကိုဗစ် -19 ကဆုဒီကိုလည်းအမြန်ဆုံးပြုတ်ကင်းခြင်းပြီးတော်မူလေငင်ဝတ်ခြင်းပြီးတော်မူလေရှာဝန်များနတ်များဒီလေလူနာမျိုးများစွာကုသနိုင်ဖို့ရန်ကေတင်ချင်းတရင်ကောင်းကြားနာပြီးလူနာဒီကိုကေတင်ချင်းတရင်ကောင်းဝေခနိုင်တဲ့အတ္တတာဖြစ်ကောင်းကြည့်ပြီးလေကဆုယောဂခံစားတော်သူများတခင်ဖျားရဲ့ကေတင်ချင်းတရင်ကောင်းကိုကြားနာရပြီးယုံကြည်ပြီးထာဝရတဲ့ကေတင်ချင်းစုကြည်စုကိုပြီးတော်မူပါမြန်မာပြည်ပေါ်မှာလေငင်ဝတ်ခြင်းငင်တချင်းပြီးလေမြန်မာပြည်ကြီးအမြန်ဆုံးငင်းချမ်းတဲ့နိုင်ငံဖြစ်ပြည်သူလူထုကြီးကောက်တဲ့အစိုးရပြန်လဲအုပ်ချုပ်ခွင့်ပြီးတာယာဝတ်ပြုတ်ဖိပြုတ်သောနိုင်ငံဖြစ်တစ်ပြုံတွင်ပြုတ်ပင်ကောင်းချီပြီးလေကဆူယောဂါကနေကွေကလည်းစစ်ဖြောင်းဒုက္ခတေမြစာဝတ်နေရတဲ့တခင်ဖျားကောင်းချီပြီးလေငင်းတချင်းပြီးလေကိုရိုက်ကဲတင်ချင်းစုကြည်စုဒီသူတို့ရောက်စီတိုင်းပေါ်မှာမြန်မာပြည်သူပြည်သားများပေါ်မှာတယောက်စီတဲ့မလေးရှားနိုင်ငံတို့နိုင်ငံသားများတခင်ဖျားကဲတင်ချင်းထာဝရတက်ကိုပြီးတာယာဝတ်ပြုတ်ဖိပြုတ်သောနိုင်ငံဖြစ်ကောင်းချီပြီးလေကိုဗစ် -19 ကဆူဒီကိုလည်းပြုတ်ကင်းစေလေယုံကြည်သူများလွတ်လပ်စွာမှုတော်ဆောင်ရတဲ့အခွင့်ကိုလည်းပြည်တော်မူလေကဘာပေါ်၌တင်းသူတင်းသားများအားလုံးတို့သည်သခင်ဖျားရဲ့ချီဆောင်ခြင်း၌အရောက်စီတိုင်းပါဝင်ပြီးသခင်ဖျား၌ထာဝရဆူဆာမဲ့တတာဖြစ်ရွေးနှုတ်တော်မူပါဖဗျာမယုံကြည်သည်တော်သူများသခင်ဖျားကဲတင်ခြင်းထာဝရတက်ကိုပြည်နာတော်မူပါဖဗျာကဘာပေါ်မှာရှိသည်များတော်လူမျိုးတွေအပေါင်းတို့ထံတော်သခင်ဖျားကဲတင်ခြင်းစုကြည်ဆုံးငင်းတခြင်းဝမ်းမြောက်ခြင်းလွတ်မြောက်ခြင်းတကူတော်အားဖြင့်ပြီးဆုံးစေတော်မူပါဖဗျာသခင်ဖျားထံတော်ပါ၌သာသမီတို့ဆုတောင်းတန်နေနာယောင်ပြီးပြီးဆုံးစေတော်မူပါဖဗျာဒီချင်းမြတ်စွာဘုရားကိုအောင်မြင်ပြီးရှင်ပြန်ထမြော်တော်မူသောကျွန်တော်ရဲ့အသက်သခင်ကယ်တင်ပိုင်ရှင်သခင်ယေရှုခရစ်တော်၏နာမတော်မြတ်၌အလွန်ယိုတည်စွာဆုတောင်းပါ၏မေတ္တာတော်ရှင်ထာဝရဖခင်သခင်အာမင်